Aries စာကြီး Leo အတွက် collective reading လုပ်ပေးမယ်နော် Fire sign တည်တတ် Aries စာကြီး Leo အတွက်ဒီမှာကြည့်ပေးမယ် collective reading 2026ထဲပါဘူးနော်အဲဆိုတော့ Ashoka energy ကြားတယ်ဒါအတိတ်တုန်းကဘယ်လိုပြောရမလဲအစင်မပြေခဲ့ဘူးအိမ်အောင်ရေးပဲဖြစ်ဖြစ်အချစ်ရေးပဲဖြစ်ဖြစ်လူမှုရေးပဲဖြစ်ဖြစ်ပေါ့နော် toxic people တွေနဲ့ကြုံခဲ့ရတယ်ဆိုရင် fire sign တွေက toxic people တွေနဲ့ကြုံခဲ့ရတယ်ဆိုတဲ့ပုံစံမျိုးပြတယ်ငွေကြေးပဲဖြစ်ဖြစ်အလောက်ကိုင်ပဲဖြစ်ဖြစ်ပင်ပင်ပန်းပန်းစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ခဲ့ရတယ်ဆိုတဲ့ energy တွေမျိုးတွေတွေ့ရတယ်ကိုယ်တိုင်ကပဲဒီဘယ်လိုပြောမလဲအဲ့ toxic people တွေကို toxic ပေါ့နော် toxic ဖြစ်တဲ့ဒူတွေကိုထားခဲ့ရတယ်လူမှုရေးပိုင်းမှာပဲဖြစ်မမှန်ကန်တဲ့ဒူတွေကကိုယ်ပေးနာမှာရှိနေခဲ့တယ်ကိုယ်တိုင်ကပဲသူတို့ကိုထားပစ်ခဲ့တယ်ဆိုတဲ့ပုံစံမျိုးပြတယ်ဒီမှာစွန့်ခွာထွက်ပြေးတာပေါ့နော်အခြေရေးပဲဖြစ်ဖြစ်အိမ်တော်ရေးပဲဖြစ်ဖြစ်နော်လူမှုရေးပဲဖြစ်ဖြစ်စင်ငယ်ဆိုရင်လည်းဒါလူမှုရေးပိုင်းအလုပ်ကိုင်ပိုင်းမှာပဲဖြစ်ဖြစ်ပေါ့နော်ဒါတချို့တွေဆိုရင်ဒါဒီနိုင်ငံခြားရောက်သွားတာမျိုးမြန်မာနိုင်ငံကိုထားခဲ့တာမျိုးနိုင်ငံခြားရောက်သွားတာမျိုးတို့တွေရှိကောင်းရှိနိုင်တယ်အမိမိကိုစွန့်ခွာသွားတဲ့ပုံစံမျိုးတွေနမိတ်မျိုးတွေအများကြီးမြင်ရတယ်ဒါ fire sign တွေ energy နော်အိမ်တော်ရေးကိုလည်းထားခဲ့အိမ်အောင်ဘက်ပြောမယ်ဆိုမကောင်းတဲ့အိမ်အောင်ဘက်ကိုထားခဲ့တာမကောင်းတဲ့ချစ်သူကိုထားခဲ့တဲ့ပုံစံမျိုးမြင်ရတယ်ပေါ့နော်ဒီမှာတွေ့ရတဲ့လောက်ကတော့ကိုယ့်ပေါ်တစ္ဆာမရှိရဲ့သူကိုယ့်ပေါ်ဘယ်လိုပြောမလဲမမှန်မကန်တဲ့သူတွေနဲ့စုံစည်းခဲ့ရတယ်ဆိုတဲ့ပုံစံမျိုးတွေ့ရတယ် fire sign တွေကနော်ဒီဟာကလက်ရှိပြစ္ဆုတ်ပံအခြေအနေမှာကိုယ့်အနေနဲ့ပြောရမယ်ဆိုရင်တော့ကိုယ့်ဘေးနားမှာအဲ့လိုမျိုးပေါ့နော်ဟိုသဘောကျနေတဲ့လူတွေရှိတယ်ပြောရမယ်ဆိုအလောက်လာငွေကြီးလားကြိုက်တာတစ်ခုခုကိုရွေးချယ်လို့ရတယ်ပြီးပြည့်စုံနေရဆိုတဲ့ပုံစံမျိုးဒီမှာတော့ပြနော်ပြီးပြည့်စုံနေရဆိုတဲ့ပုံစံမျိုးပြတယ်အဲ့တော့အနာဂတ်မှာပါလဲဆိုတော့အနာဂတ်မှာဒီမှာတွေ့ရတဲ့တော့ကတော့ထန်းတော့ပန်ဒီကဲကြတယ်ထန်းတော့ပန်ဒီကဲဆိုတာကကိုယ်အစင်မပြေခဲ့ဘူးမိသားစုပိုင်းလူမှုရေးပိုင်းငွေရေးကြေးပိုင်းအလောက်ကင်ပိုင်းနဲ့အဆင်မပြေခဲ့ဘူးဆိုရင်တော့မကြတော့ကာလမှာအဆင်ပြေလာဖို့ရှိရဆိုတဲ့ပုံစံမျိုးပြကိုကဒီအချစ်စစ်ချစ်မှန်လို့ကျင်တယ်ဆိုရင်ကိုနာကိုဘယ်လိုလဲအချစ်စစ်ချစ်မှန်ကိုအဲ့လိုမျိုးပေါ့နော်928နဲ့တော့၎င်း1500ဖြစ်နေတော့၎င်းအပြေဝပေးဆက်နိုင်တဲ့ဒူတွေနဲ့စုံစည်းနိုင်တယ်ကိုကလုံးဝရီးစားမထားချင်ဘူးထားပါတော့နော်ရီးစားမထားချင်ဘူးကိုကလုံးဝရီးစားမထားချင်ဘူးတကယ်ချင်းနေတယ်ပဲပြောရရတယ်ဘာမှဖြစ်ကိုပေနာမှာမိတ်ဆွေစစ်တွေမိတ်ဆွေမှန်တွေပေါ်ပေါက်လာမယ်ဆိုတဲ့ပုံစံမျိုးနော်ပြောမယ်ဆိုရင်မိသားစုကတော့နှွေးထွေးတဲ့တငယ်ချင်းမျိုးရရှိနိုင်တယ်နော်မိသားစုကတော့နှွေးထွေးတဲ့ချစ်သူမျိုးရရှိပိုင်ဆိုင်နိုင်တယ်နော်အိမ်တွင်းရင်းတွေပါအဆင်မပြေဘူးဆိုရင်ပြန်အဆင်ပြေသွားတယ်ငွေရေးကြီးပိုင်းအလုပ်ကိုင်ပိုင်းခက်ခဲနေရဆိုရင်တော့မကြတော့ကလာမှအဆင်ပြေလာလို့ရှိတယ်နော်ပြောရမယ်ဆိုရင်တော့ဒါအတိတ်တုန်းကကိုအဲ့လိုမျိုးလက်မြောက်အရှုံးပေးရတာစွန့်ခွာထွက်ပြေးရခဲ့တာအတိတ်ကန်ဆိုးမှုတွေလွတ်မြောက်သွားပြီဆိုတဲ့ပုံစံမျိုးပြ fire sign တွေကဒီမှာတွေ့ရလက်ရှိမှာတော့မှတော်တော်လေးကိုမှဒီကိုအနေနဲ့ကွာပြောမယ်ဆိုရင်ဟိုရောင်နေရောင်တော့ဖြစ်နေတာကိုမှရွေးချယ်စရာတွေများနေပြောမယ်ဆိုအချစ်ရေးမှာဆိုရွေးချယ်စရာများနေတယောက်ထောင်မကပေါ်ပေါင်းနေတော့လဲမကြတော့ကာလာမှာတည်ငြိမ်သွားမယ်ဆိုတဲ့ပုံစံမျိုးပြတယ်ပြောမယ်ဆိုရင်ကိုတိုင်ကလည်းအစစ်မှန်ကိုတွေးရှိလိမ့်မယ်ရွေးချယ်ပြလိမ့်မယ်ဆိုတဲ့ပုံစံမျိုးပြပညာရေးပဲဖြစ်ဖြစ်အလောက်ကင်ပိုင်းပဲဖြစ်ဖြစ်လက်ရှိမှာမတည်ငြိမ်နေဘူးဆိုရင်မကြတော့ကာလာမှာတည်ငြိမ်သွားမယ်ဆိုတဲ့ပုံစံမျိုးဒီမှာလာပြနေတယ်နော်နိုင်ငံခြားကံပဲပြင်နိုင်ငံလဲရွေးမှန်မယ်အလုပ်လဲရွေးမှန်သွားပညာရေးဆိုလဲရွေးချယ်မှန်ကန်သွားမယ်ဆရာကောင်းသမားကောင်းနဲ့တွေ့မယ်မိတ်ဆွေစဲမိတ်ဆွေမှန်နဲ့တွေ့မယ်ချစ်သူကောင်းတွေ့မယ်မိသားစုမှာအဆင်မပြေဘူးဆိုရင်မကြတော့ကလာမှာအဆင်ပြေသွားဖို့ရှိတယ်ဒါ fire sign တွေရဲ့2026 energy ဒါကတော့2025 2024 2023 energy တွေဖြစ်ဖို့များတယ်ဒါကတော့လက်ရှိ energy ဒါမဲ့ဒါကတော့အနာဂတ် energy ပြောမယ်ဆိုရင် fire sign တွေအတွက် congratulation လို့ပြောတာပြောလို့ရတယ် season လေးကိုကြည့်ရှုအားပေးရတဲ့အတွက်ကျေးဇူးတင်ရှိပါတယ်အားလုံးကောင်းလုံးနေပြီနော်